မင်္ဂလာပါရှင်1950ပြည်နှစ်မေလတရနေ့ထုတ်လင်းယုံအတွဲတက်အမှတ်3မှာပေါ်ပြပါရှိခဲ့တဲ့ဆရာမြတ်တန်းတင့်ရေးသားထားသောငုဝင်နှင့်ပြမငုတ်တူလို့အမည်ရတဲ့ဝိတုတူလေးတစ်ပုဒ်ကိုတင်ဆက်ပါရစေရှင်။ငုဝင်နှင့်ပြမငုတ်တူကျွန်တော်ဒီလောက၏အထူထောင်းကိုခံခဲ့ရပေါင်းများလာပြီ။လောက၏အမောင်းမဲကိုလည်းခံခဲ့ရပေါင်းများလာပြီ။အထူထောင်းအမောင်းမဲကိုခံရတိုင်းလဲနင်လားဟဲ့လောကဒံဟုအန်ကြီးကြိတ်၍လောကကိုအညိုးဖွဲ့ကတီးထားခဲ့ရသည့်အချိန်မောင်းလဲများလာပေပြီ။သို့သောကျွန်တော်ဤအန်ကြိတ်တန်ကိုမိသူမှကြားဟန်မရှိကျွန်တော်ဤတက်ခေါက်တန်ကိုလဲမိသူမျှဂယုပြုဟန်မရှိကြကြ။ထိုအခါများတွင်ကျွန်တော်သည်လောကကြီးကိုအရှုံးပေးရပြန်လေသည်တဲ့နုလောကဟာနေဖို့ကောင်းတဲ့လောကမဟုတ်ပါဘူးဟူသောဤကုန်းဖြင့်လောကကိုမုံရပြန်သည်လောကဆိုတာဘုံအနှမ်းမှာဟူလေလောကကိုကဲ့ရဲ့တင်ကြုံစကားတင်းဆိုမိပြန်လေသည်သူနှင့်ကျွန်တော်သည်လောကကိုရှုံးတခါနာတလဲဖြင့်ကျင်လေခဲ့ရသည်လောကမှာငါလိုနင်းပြားတယောက်တည်းဟုကိုဘာသာကြိတ်၍ဆွေးခဲ့ရသည်တခါတရံတွင်လဲကျွန်တော်ပဝင်းကျင်ကိုကျွန်တော်ယုံမုံရပြန်သည်ကျွန်တော်ဤပဝင်းကျင်သည်အညင်အကြီးအမိုက်တရိုက်တို့ဖြင့်ပြီးသောပဝင်းကျင်ဖြစ်ပါ၏ရှင်ဘွယ်ရှင်အိုင်တို့ဖြင့်ပြည့်ရှမ်းသောပဝင်းကျင်ဖြစ်၏ထိုပဝင်းကျင်၌ကျွန်တော်သည်ကျွန်တော်တယောက်သာတန်ရှင်ဖြူစင်သည်ဟုကိုကိုကိုတင်စားမိ၏သို့သောထို့သို့စိတ်ဓာတ်ဖြူစင်ခြင်းမှာကျွန်တော်အဖို့အရှုံးဖြင့်ရင်ဆိုင်ရအောင်ဖန်တီးလေတကယ်သူသာဖြစ်လေသည်လူတွေသည်စိတ်ကောင်းသဘောထားဖြူစင်သူစိတ်သဘောထားကြီးစွာဖြင့်အောင်းဤသိခံသူကိုသာဖြစ်၍နင်းကျင်ကြ၏အရေးရှိလျင်ကျွန်တော်ဘေးရှိရှင်ဘွတ်အိုင်ပဝင်းကျင်ကိုမနင်းမဲမြေမာရင်ရှိရာကျွန်တော်ကိုသာဖိနင်းတတ်ကြ၏သို့ဖြင့်ကျွန်တော်ကိုယ်ပေါ်ကိုနင်းသွားသောခြေရာတို့သည်မနေတော့ချေအချို့ကဒုက္ခတွေ့လာ၍ကျွန်တော်ကိုယ်ပေါ်သို့ကြော်နင်းထွက်ပြေးကြ၏ဤအခါမျိုး၌ကျွန်တော်တကူးလုံးချိန်မှပြတ်သုံး၍လူလုံးမလှဖြစ်ခြင်းဖြစ်ရစေတော့သူတို့အတွက်ကအနစ်နာခံရကြုံနှက်ပါပေသည်ဟုကိုကိုကိုနှစ်သိမ့်ရင်ကြည်နူးရပေသည်အချို့ကကျွန်တော်ကိုသဘောကောင်းသည်ဟုဆိုကာအာမနာပါမနာခူတုံးလုံး၍သူတို့လိုရာခရီးကိုအပီးနှင်ကြသည်တပံသူတို့ကိုယ်တိုင်ကျွန်တော်ကိုခူတုံးလုံရန်အားမရသေးပဲအချို့သူများကိုပင်ကျွန်တော်အားခူတုံးလုံရန်လမ်းညွှန်လိုက်ကြသည်အချို့ကကျွန်တော်အားရှင်ဘွတ်ညွန်အိုင်တွင်သို့တွန်းထုတ်ကြပြန်သည်တွန်းထုတ်၍မရလျင်ကျွန်တော်ကိုဖိနင်းကြပြန်သည်ကျွန်တော်သည်သူတို့တွေဝိုင်းဝန်းတွန်းထုတ်ကြသည့်အတွက်ရှင်ဘွတ်ညွန်အိုင်ပဝင်းကျင်သို့ကြခဲ့ရပူပြီသို့သောကျွန်တော်သည်မြေမာသို့ပြန်ရောက်အောင်ကြိုးစားခဲ့ရသည်ကြီးဖြစ်၏မြေမာသို့ပြန်ရောက်အောင်ကြိုးစားရာတွင်တခါတရံတွင်ကျွန်တော်သည်ကျွန်တော်ဘာသာကျွန်တော်ရှိသမျှအားကိုအန်ထုတ်၍အပတ်တကုံလုပ်ရ၏တခါတရံမိတ်ဆွေတွေ၏ကူညီဆောင်မမှုဖြင့်ပြန်ရောက်ရပါ၏ကျွန်တော်သည်လောကဒဏ်၏ရိုက်ပုတ်ချက်ကိုများမကတဘာဝ၏ဒဏ်ကိုလည်းခံခဲ့ရပူပြီမိုးတက်မုန်တိုင်းကြ၍အမောင်တိုက်ကြီးစိုးသောညင့်များကိုလည်းတွေ့ခဲ့ပူပြီထိုအခါများ၌ကျွန်တော်သည်စောက်ထီယာမယခြေဦးတဲ့ရာသို့လွင့်ပါကခူလုံးရာကိုရလိုရညာရှာခဲ့ပူ၏သို့သောအချိန်ဤကျွန်တော်သည်မိုးတက်မုန်တိုင်းကြတွင်လွင့်ပါ၍ခူလုံးရာကိုရှာတော်လဲမရခဲ့သည့်အဆုံးဖြစ်ချင်ရာဖြစ်စီတော်ဟုမိုးတက်မုန်တိုင်းဆဲ၍အာယုံပြုမိအချိန်ကိုသာငန့်လင်ရင်အချိန်ကုန်ခဲ့ရသည်ကြီးဖြစ်ပေသည်ထို့များမကကျွန်တော်သည်ကြဲကြဲတောက်သောနေမင်းအောက်တွင်လဲနေခဲ့ရပူပြီထို့အခါများတွင်လဲကျွန်တော်သည်ရိတ်ငြိမ်အေးမြအာဝါဒကိုရှာခဲ့ပါ၏ဤမြပြင်းပြပူလောင်သောမွန်းတဲ့နေအောက်တွင်ကျွန်တော်သည်တရီတမောအနာယူမေးဆန်နိုင်ရန်အရေးကောင်းကိုရှာခဲ့ပါ၏တခါတရံတွင်ကျွန်တော်ဤစင်နာသနာထက်သောမိတ်ဆွေများသည်တောင်းသောအရေးကောင်းကိုပေးနိုင်ခဲ့ပါ၏သို့တော်လည်းသူတို့၏အရေးသည်ခဏမျှသာတည်းအချိန်ညောင်းသည်နှင့်အမျှသူတို့၏အရေးသည်လဲကျွန်တော်ထံမှအဝေးသို့ပြောင်းပြေးကြလေသည်သူ
ထိုအခါတွင်လည်းကျွန်တော်သည်ကျွန်တော်၏ချွတ်ချုံကြဘဝကိုပြန်ရောက်ရပြန်လေသည်သူနှင့်ကျွန်တော်သည်မိုးသက်မုန်တိုင်းထံသောညင်များကိုလကောက်မုန်တိုင်းလွန်တွင်ပွင့်လာသောအာယုံကိုလကောက်ပူလောင်ပြင်းပြသောမွန်တဲ့နေကိုလကောက်တွေ့ခဲ့ရကုန်ပြီ တွေ့တိုင်းလဲကျွန်တော်ဒီတောင်ကူးမြောက်ပြီးရွာစောကြီးခွေခဲ့သူခိုးလုံရမရဖြစ်ခဲ့ရပူပြီကြာတော့ကျွန်တော်ဒီလောကကိုဥပ္ပခါပြုချင်လာသည်လောကကိုရွမုံလာသည်လောကမှာထွက်ပြေးခွာလိုလာသည်ကျွန်တော်လိုလမ်းမရင်ကျင်လည်ရသူအဖို့နှစ်လိုပဲအချိန်မှာလာဝန်ထွန်းစီသည်ညင်များပင်ဖြစ်သည် ထိုညင်များတွင်ကကျွန်တော်သည်လာရောက်အေးအေးအောက်တွင်အတော်မတတ်နိုင်အောင်တွေးရင်ငေးရင်အချိန်ကုန်ရသည်ရှုံးလေသောလာမင်းအောက်တွင်ရှိသမျှသောတသိသမဲ့တတဝါတွေအကြောင်းကိုကျွန်တော်တွေးကြည့်မိသည်ထိုညင်များသည်ကျွန်တော်ဘဝတွင်တင်မောစွပြန့်စိတ်ဝမ်းကြည်မောဝေကာလများဟုပင်ဆိုရတော်မည် တို့တိုင်အောင်လာဝန်သည်ကျွန်တော်၏အထီးတန်ဘဝကိုအစွမ်းကုန်တာယာလာအောင်မဖန်တီးနိုင်သေးကြီးလာရောက်ကိုကြည့်၍ကျွန်တော်ဘေးနိုင်ရှုံ့ပွက်ညွန်အိုင်ပဝင်းခြင်းကိုမေးလျက်ထားနိုင်တော်လဲချစ်ကျင်သူကိုလွမ်းရပြန်သည်ကျွန်တော်ချစ်ကျင်သူလဲဘယ်စီဘယ်ဒီသားနိုင်ရှိလိမ့်မည်နီကျွန်တော်ချစ်ကျင်သူသည်မိန်ဦးတွင် ကခုံမြူထူကြသည်မိုင်းပြသောမိကိုယ်တို့အကြားတွင်လွင့်ပါနေလေသလောသို့မဟုတ်တစ္ဆာနွေတွင်ဖူးပွင့်သည့်အင်ဂျင်ဘတ်တို့အကြားတွင်ပန်းဝင့်မုံပန်းဝင့်ရည်တံတန်းကိုဆောင်ကားပုံးကွယ်နေသလောသို့မဟုတ်ရွှေရင်သိမ့်သက်ကညာစင်၏မှောင်မင်းရောင်ဆွဲသောမျက်လုံးတို့တွင်ခူအောင်းနေလေသလော သူမဟုတ်လင်လေနှွေဦးလီပြီတွင်လိပ်ပြာကလေးအဖြစ်လူလာခုံပြန်နေရှာသလိုသူမဟုတ်လျင်လေအုံမဲသောပြာကောင်းလိုတွေ့ရကိုပြန်တန်းနေရှာပြီလိုဤဒီကိုလည်းကျွန်တော်မတွေ့တတ်ချေကျွန်တော်စိတ်သည်လာရောက်နေအတူလောကတဝန်းတို့သာပြန့်လွင်လျက်ရှိနေပြီကျွန်တော်ဤစိတ်သည်စောက်တရာမရဖြစ်ရလေပြီ လာတာတော့တညာတွင်ကျွန်တော်သည်ဤသို့တွေ့ဝင်ငေးမောရင်ထိုင်နေမည်ရင်စကားပြောတဲ့လူလူအတန်ကိုကျွန်တော်ကြားမိသည်ပထမတော့အိမ်မက်လီလာဟုကျွန်တော်ကိုကျွန်တော်ထင်သည်တည်တည်ချာချာနားထောင်သောအခါတွင်အတန်နှစ်တန်ကိုကြားရပေသည်အတန်ကတည်ငြိမ်သည်သို့သောအတန်ခက်ထန်ခြင်းမရှိ သူ့အတန်ကိုကြားရသည်မှာစမ်းရည်ကိုချိုးရပေးတကယ်သို့အားပြည်လာသည်ထင်ရသည်အခြားအတန်တန်ကဝင့်ဝါတန်ပါသည်သို့တော်တည်ငြိမ်ခြင်းမရှိသူ့အတန်သည်ပြောက်အိုးဖောက်တကယ်သို့ဟိမ့်လာသည်သို့တော်မခံညာကျွန်တော်သည်အနားတွင်လူသူလေးပါးရှိမရှိလှမ်းကြည့်သည်သို့တော်မမြင်ရကြ နောက်ဆုံးအတန်လာရကိုတည်တည်ချာချာကြည့်သောအခါကျမှပြင်းမငုတ်တို့နှင့်ငုပင်ကိုသွားရွေမြင်လေသည်ပြင်းမငုတ်တို့၏အတန်သည်တည်ငြိမ်သည်သို့တော်မခတ်ထန်ငုပင်၏အတန်သည်ဝင့်ဝါသည်သို့တော်မတည်ငြိမ်ကျွန်တော်သည်ငုပင်ကိုလကောင်းပြင်းမငုတ်တို့ပင်ကိုလကောင်းမြင်ခဲ့ရသည်မှကြားပေပြီသို့တော်သတိမထားမိခဲ့ယခုမှသူတို့နှစ်ဦးကိုသတိထားမိတော်သည် နွေဦးဖြစ်၍ငုပန်းတွင်တထိန်ထိန်ဝေနေပေသည်ကျွန်တော်သည်သူတို့နှစ်ဦးပြောစကားကိုနားဆိုင်၍ထောင်နေမိသည်ပထမဆုံးကြားရသည်ကငုပင်၏ဟိမ့်နေသောအတံမင်တီဟေးဒီမာဒီမာပြင်းမငုတ်တို့ဒီမလီကွာခေါ်ရာတော့တဲမကြားခြင်းမင်းတို့လိုအညွန့်တုံးနေတဲ့ကောင်တွေကိုစကားပြောရတာအင်မတန်ကြက်တယ်ကြည့်ရင်မထုံတတ်သေးနဲ့ဒါကြောင့်အရာမဝင်တာပဲ ပြင်းမငုတ်တို့ထံမှပါတမ်းမှမကြားရကြခဏကြာတော့ငုပင်၏အတန်ကိုကြားရပြန်သည်ဟေးပြင်းမငုတ်တို့ငါ့ကိုကြည့်စမ်းမှာကွာငါဘဝပြောစရာမကောင်းဘူးလားမတရားဘူးလားကြည့်လို့မတင်တယ်ဘူးလားဟင်ကြည့်လေငါပွင့်ပေးတဲ့ငုပန်းတွေဆိုတာရွှေလိုထိန်းနေရပဲဟောဒီလိုလာရောက်နေဆိုတော့ပနာမရလားအေးလေဒါကြောင့်လူတွေကငါ့ကိုဂယုစိုက်ကြတာပေါ့ တကြံဆိုရင်ငါပွင့်ပြီးတဲ့ငုပန်းတွေဟာအပြိုရေရဲ့ခေါင်းမှာဘယ်တော့ပန်းနဲ့ပြိုင်းလို့ဘယ်တော့ကြက်တည်ရှိသလဲနေရာတကာမှာငုပန်းကြီးပဲ
Palegua, the choke of Yasiaria, but how Bansura did not matter la, the lama the yet help win the Lee Paline, Chichu Tarajara. The Gazaro, Dino Brau Banga, Nala don't win the yella. Do up Jamie Jaye, but how Banama Janjana, hey? Menu Lubima win a Janjanam Hobu. A shall sing a little Mialu Shuyam Hobu, Piana Nane. Dite, Menu won't do so, a bosu rabble. Piano Lu that's a car shabby, Pioyari. Come ya, young, I shoe young people may shame hoba ubia. Dimango do ye a dango zaya baby. Ba ye gua, shame hobu. Ha ha. Mingalu shoe young machine, I la. The soak of yasiari young out shooting and I me so that jarry. Mingalu shooting and I can yella. Hm? Moving a daughter the jeep, bien meedy. To no rule, bimango do ah, bimango do be pitching maria. The yasiari I shooting and I yell. To know how she fit on a moho babu, be mango do babe. To know how come yam yama, and yum about dooring old dope in the be met. Be mango do pierra would do ye be, ginulum so mau. Oh ma, gigi mea. A salary and old do one and we lag it out. A cool mango do pit the young bionity. Ha ha, be do, de mango mube, shimini bane. Don't go to me picking up, come ya hat in yama, bow down about him. ทูซกาจองงูเวียนดีแล่นทวาหันชิลีดิจโนกาตูรุบยอซกากูดานาถองนีมีดิงามะบอกดีบูหุล่ะหุเตคะมะหาจองงูตูเพมมามุยลาร่อจอกกูมุยซากะเรงางูตูเวเทนเนถาบาลีดากิซะมิชิบาวคะมะมาไม่ตีเปออูทาใบเมจอกหาฮอรีงูตูบัวเนมูโกเลจุยเกบูบีเนียงจีโกเลจุยเกบูบี เจ้าหาโมยวายคะมะหลูกุกุเป็นอาวินมะโคบูลาตาบีลิญญ์มีสู่มากูโคลงเฮ่เดไอ้ไฉกูส่งแกนเป็ดบีงาก่อลงงาตะโกโกบีกามะถองลีลาลาโมยวายๆเนบูบูเจ้าหาเตี่ยวแท้จั่นๆขันนาจีเปอีรวยงูเป็นอีอตันมะจายาร่อเปมะงูตุงอีอตันโกตาจ้าเนียะเปดิเจ้าหาอขွင့်ตาราวไล่ช่ารามะหุบ ดีใจไหมล็อกกูจั่นๆแข็งเลยบ่ทําบ่เพิ่นเนี่ยบ่ทําบ่แลตั้วไปอําตุจังชวยบ่เพิ่นชวยเนี่ยอนันขันยาอยู่เนี่ยแหละจุกกูจุกคงบ่ตัดพุเจ้าหาน้อจ้องตาฤาละซ่อไปฐานเนี่ยอัจฉะขันแกยาบ่าวเลยมะลาไปฉะตะโลจุกกูบ่มาฉะอ๋องอภွေขันยาบ่าวเลยไม่ยีตั่วไหนเนาะแม่มาเด้เจ้าหาขะมะหลูชวยอย่างอป่วยนี่ป่วยไม่ไปไหนมา ถ้าเจ้างูเจ้ากูไม่ดูกามาเลยแม่แม่มอมอชิเมมะหุบบ่าวเบยอภิวว่ามาจุบบ้านกูปั้นจ้าเมมะหุบบ่าวดาใบเมพี่มางูโจดีสกากูเพ็ดไหลจนอกาตุสกาฤณิญญ์ยืนนี่เลยบิตูอี้อภิธรรมฤณิญญ์ชิมูซาปุ๋ยเลยบิดาใบเมเจ้าเยอป่วยหาฮ้อโหกมูลียะพยางูโจมานวาจ้องตาลีฤณิปั้นกับผู้รออะต้องหวนมาเตยะกูงูเว เจ้าหาอขွင့်มาตาแกมาตะชาตะบ้าเยไอ้ใหญ่มามะโคจินมาบุอะดิโลอขွင့်มาตาเยตะชาปี้บีอขွင့်ตาโรมากูอปองตื้นนี่บ่มาจ้าลงมะทุ่จินมาบุจุบปั้นกูจุบนีลาเนี่ยตูลาจีบาเนี่ยตูลาจีโลแลมะวาจินมาบุปิ่มาบันหาบาน่ะเมตะตะปิ่มาบันมาเวตูมุ้ยตื้นตะหลอกเปมุ้ยดาบาเวติแทบบูบีมุ้ยมะลาบากูอ้อๆถ้าแท้ ဒီကမိတ်ဆွေကြီးဘလို့ပဲပုံငုတ်တူဖြစ်လာရတယ်ဆိုတော့လင်းပြပါအောင်ခင်ဗျာငုပင်ကလောင်တလူလူမိလိုက်သည်ကိုအเจ้าကိုသူများမမေးပဲကြုံမပြောတတ်ပါဘူးဒါပေမဲ့မိလာရင်တော့လည်းပြောရမှာပေါ့လေကြုံဟာခုဆိုရင်အသက်40ရှိပြီကြုံဟာနားနေတဲ့ခီးသွားတွေအတွက်အရေးပေးလာခဲ့တာအနှစ်30လောက်ပဲဒါပေမဲ့လွန်ခဲ့တဲ့10နှစ်လောက်တုန်းက ခုလိုနေရာတည်ညတညမှာလူရွယ်တူကိုစစ်ဝစ်စစားနဲ့လူတိုက်ကကျုပ်စီကိုခေါ်လာခဲ့ကြတယ်လူရွယ်ကိုကျုပ်နားမလည်တဲ့စကားတွေနဲ့စစ်မီးတယ်ဘာရင်မန်းတော့ကျုပ်မသိဘူးပေါ့လေအတော်ကြာတော့လူရွယ်ကိုကျုပ်ကိုမှကပ်ပြီးတော့ကျုံးနဲ့တုတ်ပြီးပြစ်တတ်ကြတယ်အဲ့ဒီတော့ကများလေငါရှိနေလို့ငါ့ကိုယူဖို့ပြီးဒီလူရွယ်လေးအသက်ခံရလေခြင်းလို့တွေးပြီးရှူချုံးမရဖြစ်မိတယ် အစားကလေးကငါမွေးမလာရင်အကောင်းသားလို့တော့အောင်းမိမိတယ်။ငါဟာလူကောင်းတယောက်တက်ဖို့ဆက်တိုင်အဖြစ်အသုံးပြုခံရလေခြင်းလို့တွေးတိုင်းမျက်ရည်ကျမိတယ်။
ตั้งไหนเจ้ากูจงตัดเจ็ดชั่นเปียมางูดูอีอัตมางูดันบาลาลีดีเปียมางูดูเปียวเปียวตัวเปียเปียกูจะนอนกูไรเลยจุ่มยิ้มบุ๋ยดีจู่เลยที่อัตขันยาเลยลุยเย่ตะเข้าแต่นิวจ้าบีจะตึงทามีเลยที่ลุยเย่ฮะมาที่ฮัตเพียอัตขันยาบาลาลุยจุ่ยไรเสียงมันเช่นมาดาพี่เด้ เปียมางูดูดีแต่เปียนเสียจิ๋วชาไหลตุ้ยสิดีอาจจะสิดูเปียนเลยลุยบ้านในแห่งชีบดีกูรู้งูดูพิลาเรจ้าเงางูเบงาแลงยืนเบดีเปียวว่าไม่รีเจ้ากาเลยมีเรื่องลุ่มชีลูกบ่ทีจ้างูมาเปียวยาไรเสียงมันแต่มาตาพิลุ่มรู้ทีลุยเวอเลยเทนูรีตั้งเพียแค่จ่าเรียบยาติกะ นาวเดียนนี่เราจะมาชวนอะไรติลูที่เป็นหาดูเย่บ่ตาแข็งอะไรเป็นสูบีเจ้ากูคบยี่แข็งจ้าเลยอะไรก็เลยก็เจ้าเลี้ยงงูดูว่ากูชอบแข็งอะไรไปอาจารย์จะได้สิ่งนี้เพียงมางูดูดีลามินจิโกมอจินิดีหูเทียบดีตุรุธรรมะสกามจ่ายอะไรจีอาจารย์จะมาเพียงมางูดูก็เจ้าเย่เป็นจีมาบาชีเอ็ทนั่นเลย อันนี้เป็นสิ่งมาบ่เบี้ยฮ่าฮ่าแม่เนี่ยขมยาเจ้าลูกอันนี้เป็นสิ่งถ้าเป็นแม่อันนี้เดี๋ยวมันก้าวบ่เบี้ยอันนี้อันนี้ดูจ้าเลยมาอัตตากูสตรีเกียร์เลยลู่ยวยเย่ยูเรศีเลยตีละเจ้าหาเจ้าอันนี้ดูเนี่ยที่ลู่ยวยเย่ยูเรศีอุปถัมภ์เลยอันนี้เจ้าหาที่ลู่สตรีขังเกียร์เลยลู่ยวยเย่ยูเรศีสาวสาวบีอุปถัมภ์ยายเจ้าว่าเจ้าจีนั่นลาบาบี เจ้าหาที่ลู่ตัวเองตอบไปแต่ไม่เช่นจะมาบูตัวร้ายเอ็ดตัวยิ่งตาหูตอบไปมาลองก็เลยมางาก้าลูกแฮนทอบีกูไม่รู้จะมาบูเจ้าหาอ่ะคุณลู่ลายอย่างอีพี่อะไรใช่ไหมลายอย่างยี่ยาตาหูแข็งไปมูตันจ่าเรียกข้าจ่ารอแล้วกูหูดีสั่นจะมีตัวร้ายเอ็ดใจกูคุณลงในลุ่มอยู่เลยมาหอบบ่าวเจ้าหาลายอย่างพี่อะไรที่ได้ไหมมูตันมองในใจเลยที่ได้มาบี เพียงมางูจุ๊ดีสกางูสิเลียจ้าเปลี่ยนไปน่าวลายางูเจ้าไข่งาไม่เสียสาบอยู่เลยดีงูเบงาลายางูเข้ามือจ้าปุยพะเย่ลีเอตัวจุ๊ดีเชิงเหล่ากษานีเพียงมางูจุ๊ดีที่เป็นยางูจ้าหน้าบิดอกข้าในกาจะนอนดีจะนอนเป็นพี่ตัวเลยสิเข่งาจะนอนมาหูจ้าบ่าว สิ่งงาโลกาโกเจ้ายุ่งใจชมมองใจโลกามาทักขวาช่างบีลูดอใส่ด้วยไม่ชีดอบาบีทุ่งใส่ดูซาโลกาโกยินสายดอตัดดีโลกาอีจังเชียโกน่าเล่ขึ้นลอดตัวโบโลกาโกขึ้นใจลูดอใส่ดูดีอาสาวิญญาณลาบาบีจะนอนดีลายอย่างหนึ่งนะจินูจะยุ่งยามกามูตะกูเล่จันจันแข็งยดอตัดดีโกชาเกบาบี มูนินจะเว่ยเว่ยเรื่องซีเจงูแข่งอยู่ใจยงยามกาโรเว่ยนิเลียนข้าดีกูเล่เปียงมือเปียกแข่งอยู่เยดอตัดดีกูชาเกบาบีลูดูดูอีกเกวียร์เรื่องลูเน่เพจเนจายงยามกาลูดูลีบารูจะนอกูบอเรื่องเนียนเชจอดอาจาดีกูเล่แข่งอยู่เยดีตัดดีชาเกบาบีลายังกูตาคงเมนจะจัดดอกูเบนูจะต้องมาสิ มาเช่จะนอนสุดีมาสายดูไม่พอยามอยู่อีเวลามาเจ้าสุริเคกลีจะลงเพียบปาดี